စစ်ဘေးကြောင့်နေရဲဆွန့်ခွာနေရတဲ့ရှမ်းပြည်နယ်တောင်ပိုင်းမောင်းမယ်မြို့နယ်ကရူကြီးဒေသပြည်သူတွေကိုနေရဲပြန်နိုင်မှုအတွက်ဒေသခံလူမှုအဖွဲ့အစည်းတွေကဝိုင်းဝန်းဆွေးနွေးနေကြပါတယ်ဒီသတင်းတော့ဟေမာဝင်းကတင်ဆက်ပေးမှာပါရှင်စစ်ဘေးကြောင့်နေရက်ကိုဆွန့်ခွာနေရတဲ့ကဒူးကြီးဒေသခံပြည်သူတွေကိုနေရက်ကိုပြန်နိုင်ဖို့အတွက်တောင်ကြီးဒေသခံလူမှုအဖွဲ့အစည်းတွေကဝိုင်းဝန်းအဖြစ်ရှာဆွေးနွေးမှုကိုဇွန်လ3ရက်နေ့ကတောင်ကြီးမြို့ကောင်ရွေးလူမှုအဖွဲ့အစည်းရုံးမှာကျင်းပခဲ့ပါတယ်။ဒီဆွေးနွေးမှုမှာတော့တွားရောက်ကူညီခဲ့တဲ့လူမှုအဖွဲ့အစည်းတွေကအတွေ့အကြုံတွေကိုပြန်လည်မျှဝေပြီးနေရက်ပြန်နိုင်ရေးကိုအဓိကဆွေးနွေးခဲ့တာပါ။ကျွန်တော်တို့ဒီကိစ္စမှာဖြစ်လို့ဖြစ်ရတယ်ပေါ့ဗျာ။ဖြစ်တဲ့လိုမျိုးဖြစ်ရတယ်ဆိုတဲ့အကြောင်းရင်းတွေကိုကျွန်တော်တို့ဒီနေ့တရားလာတဲ့လူတွေအကုန်လုံးကဒါဖြစ်ရောတကယ်ကိုဗျာကောင်းကောင်းမွန်မွန်လေးဟာလေးအရင်ချာပြီးမှပဲသူတွေဖြစ်ရချင်းအကြောင်းရင်းကိုကျွန်တော်တို့ချာပြီးမှပဲအဲ့ဒီဖြစ်တော့အားဒီကိုပြောက်အောင်ဒီမျိုးထမဖြစ်အောင်ဘယ်လိုလုပ်ဆောင်ရမလဲဆိုတာရှင်းလင်းဆန်းနေကျွန်တော်တို့ဆွဲမှာဖြစ်တယ်ပေါ့။နေရဆွန်ခါထွက်ပြေးတိမ်းရှောင်နေရတဲ့ကျေးလက်ပြည်သူတွေကိုလက်နက်ကင်အဖွဲ့အစည်းတာဝန်ရှိသူတွေနဲ့ IMC အဖွဲ့တာဝန်ရှိသူတွေကအမြန်ဆုံးဖြည့်ရှင်းပေးဖို့ကိုလည်းအခုဆွေးနွေးပွဲကနေတဆင့်တောင်းဆိုသွားမှာဖြစ်ပါတယ်။ဒီကျေးလက်တွေတအားနေမှာထွက်ခွာပြီးတော့မှတိမ်းရှောင်နေရတဲ့အဲဥစ္စာကိုရွာပြန်နိုင်အောင်တိချက်နင်းချက်ကကျတော့ကျွန်တော်တို့ဒီကလေးငယ်တွေကိုပေါ့ဒီအခုကြောင်းလဲဖွင့်နေပြီဆိုတော့ဒီကြောင်းပြန်လဲတက်နိုင်တဲ့အဲကိစ္စရတဲ့ကိုဘလို့စီစဉ်ဆောင်ရွက်မလဲဆိုတဲ့ပုံစံမျိုးတွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့အညီနဲ့အမြော်လင့်တယ်မြော်လင့်တယ်ပေါ့အကျိုးရလအညီနဲ့နောက်တစ်ခုကကျတော့တာဝန်ရှိတဲ့ပုဂ္ဂိုလ်တွေဟိုGMC တို့ဘာဖြစ်သူတို့အညီနဲ့ဘာတွေလုပ်နိုင်ပေးတယ်လဲဆိုတဲ့ပုံစံမျိုးတွေတော့ကျွန်တော်တို့ဟောစာမျော်လင့်တယ်ပေါ့လေ။နာဟီပုံကြီးကျောင်းကိုထွက်ပြေးလာတဲ့စစ်ဘေးရှောင်နေရကျော်ရှိတဲ့နေရာဟာလမ်းမဆက်တွယ်ရေးခက်ခဲတဲ့ဒေသဖြစ်တဲ့အတွက်သူတို့ကိုကျန်းမာရေးစောင့်ရှောက်ရမှာသွားဖို့အခက်အခဲကြုံတွေ့နေရပါတယ်။နာဟီကျောင်းကဘာဖြစ်လာနိုင်လဲဆိုတဲ့ခါကျတော့ဒီမိုးရင်ကာလမှာရှင်နေပေါ်တယ်။နောက်တော့ဒီညဖြားနဲ့ပတ်သက်တဲ့ဟာတွေပေါ့မလေးရီးယားနဲ့ပတ်သက်တဲ့ရောဂါတွေဖြစ်သွားလာနိုင်တဲ့အရာတွေ။နောက်တော့စားဝတ်နေရေးတွေပြင်းတဲ့ဝမ်းရောဂါတွေလည်းပဲဒါလည်းဖြစ်ပေါ်လာနိုင်တဲ့အနေအထားရှိတယ်ပေါ့။ဒီဟာတွေလည်းတို့လို့ပြင်းဆောင်ရွက်တို့တင်ကာကွယ်နိုင်ဖို့အတွက်ကျွန်တော်တို့ခုစီစဉ်ဆောင်ရွက်နေရပါတယ်။ဒီဆွေးနွေးပွဲကိုတော့တောင်ကြီးလူငယ်စင်တာဒီမိုပအုပ်လူငယ်အဖွဲ့ကောင်ရွေးလူမှုလှုပ်ရှားရေးကွန်ရက်ပအုပ်အမျိုးသမီးတမကအဖွဲ့တောင်တန်းလူငယ်အဖွဲ့ PWCH အဖွဲ့ပအုပ်လူငယ်အစည်းအရုံးနဲ့တတိပုဂ္ဂလလူမှုအဖွဲ့အစည်း20ကျော်ကတက်ရောက်ဆွေးနွေးခဲ့ပါတယ်ကျမဟေမာဝင်းပါ